ba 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 ne mama ne na bu ke ba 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 ne ma sa na cho na bu all of ba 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 ne ma မြန်မာနိုင်ငံဆေးပညာရှင်အဖွဲ့ကကြီးမှုကျင်းပတဲ့ Lifestyle for Healthy and Happy Life ဟောပြောပွဲအခမ်းအနားကိုမေလ6ရက်နေ့ကသူနာပြုတက္ကသိုလ်မှာပြုလုပ်ခဲ့ပါတယ်။ဒီပွဲမှာအာကစားနဲ့ကျန်းမာရေးဝန်ကြီးဦးမြင့်ထွေးနဲ့မြန်မာနိုင်ငံဆေးပညာရှင်အဖွဲ့ဥက္ကဋ္ဌပမောက္ခဒေါက်တာနေဝင်းတို့ကအမှားစကားတွေပြောခဲ့ကြပြီးတော့ဥစ္စာယောဂါမဟုတ်ဘဲအခြားယောဂါတွေဖြစ်လာနေတာတွေများလာလို့ဒီလိုအသိပညာပေးဟောပြောပွဲတွေလုပ်ခဲ့တာလို့ပမောက္ခဒေါက်တာနေဝင်းကအခုလိုပြောပြပါတယ်။ဆရာ့ဘက်ရဲ့ညီမကြီးတွေမှာတခုရှိတာပါလဲဆိုရင်နိုင်ငံတော်ရဲ့ကျန်းမာရေးဆောင်ရွက်ပတ်သက်လို့အရေးကြီးတဲ့ကိစ္စနဲ့ပတ်သက်လို့ရှိရင်အများပြည်သူအသိပညာပေးရန်ဆိုတာလည်းပါတယ်တကြောင်လို့ဒီနေ့ကတော့အခုခေတ်ကာမှာအရေးကြီးပြဿနာဖြစ်နေတဲ့ကူးစက်ခြင်းမဟုတ်ကြောင့်မဟုတ်တဲ့ယောဂါတွေဖြစ်တဲ့အင်္ဂလိပ်လိုတော့ non communicable disease လို့ခေါ်တဲ့ NCD ယောဂါနဲ့ပတ်သက်ပြီးတော့အသိပညာပေးဖို့ဆွေးနွေးဖို့ပြောပွဲပြုလုပ်ခြင်းဖြစ်ပါတယ်ရည်ရွယ်ချက်ကအများပြည်သူကိုပေးဖို့ရည်ရွယ်တော်လည်းပဲဒီယောဂါတွေတနင်္ဂနွေလုံးနိုင်ငံနဲ့ချိန်မယ်ဆိုရင်တော့တနင်္ဂနွေလုံးတည်တည်နဲ့ကောင်းစဉ်ဖြစ်တဲ့ကြောင့်မလို့ဇာတ်တော့အကုန်လုံးမဖိနိုင်ပါဘူး။ဒါကြောင့်မလို့ကျောင်းဆရာတွေ၊စေပညာရှင်တွေ၊ဆရာဝန်တွေ၊သူနာပြုတွေ၊မီဒီယာတွေဒါကိုဇာတ်တော့ဖိပြီးတော့ပြောချင်ဖြစ်ပါတယ်။မြန်မာနိုင်ငံမှာလူမှုစီးပွားအကျပ်တဲတွေရဲ့နောက်ဆက်တွဲဖြစ်တဲ့စိတ်ဖိစီးမှုနဲ့စိတ်ကြယောဂါဖြစ်ပွားမှုနှုန်းကမြင့်တက်လာနေပါတယ်။စိတ်ကျန်းမာပညာသင်ဌာနကအငိမ့်စားပမောက္ခဦးလာထေကဒီပွဲမှာစိတ်ဖိစီးမှုရှော့ချတဲ့နီးလန်းတွေကိုဆွေးနွေးသွားမယ်လို့အခုလိုပြောပါတယ်။စိတ်ဖိစီးမှုရှော့ချရေးခန္ဓာကိုကျွန်တော်ပြည်သူလူထုကိုဆွေးနွေးမှာပါ။အဲ့ဒီရှော့ချတဲ့နီးကိုပြန်ပြီးတော့တဆင့်ပေါ့ကိုယ့်အချင်းချင်းကိုယ့်အဖွဲ့အစည်းချင်းချင်းကိုယ့်ရဲ့မိတ်ဆွေတွေနောက်ပြီးတော့ကိုယ့်ရဲ့အတိုင်းအဝန်းတွေမှာဆင့်ပွားဆက်ပြီးတော့လက်တွေလည်းလုံနိုင်အောင်နဲ့ပညာလည်းပေးနိုင်အောင်ပေါ့ awareness and then the practical aspect of the men or reduction stress ပေါ့ဖိစီးမှုတွေရှော့တာပါကျွန်တော်ဖိစီးမှုလုံးဝပျောက်တာလုပ်လို့မရပါဘူးဆိုတော့ mitigating stress လို့ခေါ်ပါတယ်အဲဖိစီးမှုတွေချော့ချဖို့နီလန်းလေးနဲ့ပညာလေးကိုကျွန်တော်ပြောပြချင်တာဖြစ်ပါတယ်နေ့စဉ်ဘဝအမောတွေနဲ့ရုန်းကန်နေရတဲ့ပြည်သူလူထုဟာကျန်းမာရေးလေ့ကျင့်ခန်းနဲ့အားကစားလှုပ်ရှားမှုတွေစီကနေဝေးကွာလာနေပါတယ်ကျန်းမာရေးလေ့ကျင့်ခန်းနဲ့အားကစားတွေလှုပ်ဖို့ဆိုရင်လူတော်တော်များများကအားကစားရုံတွေမှာသွားလို့ရမယ်ဆိုတဲ့အတွေးတွေဝင်လာတတ်ကြတယ်လို့ပြောသူကတော့မြန်မာနိုင်ငံဆေးဝါးသုတေသနဌာနငိမ့်စားလက်ထောက်ညွှန်ကြားရေးမှူးပမောက္ခဦးရဲတင်လွင်ပါအထူးတက်လေကြီးအာကစားကိုလိုရမယ်အချိန်ပေးရမယ်အာကစားယူနေမှာတွားကစားရမယ်ဆိုတာကိုမျက်စိတွေမှာမြင်ရတယ်တကယ်ကတော့အာကစားဆိုတာကမှန်မှန်ကန်ကန်နဲ့ကျန်းမာရေးအတွက်ကိုစနစ်တကျလေးအချိန်လေးပေးပြီးလုပ်လို့ရှိရင်ဘယ်သူမှဆိုလုပ်လို့ရတဲ့ကိစ္စပါအဲ့ဒါအထက်ကျန်းမာရေးအတွက်ဆောင်ရွက်တဲ့နေရာမှာငွေကူချင်းကြလည်းမရှိဘူးတော့ကိုယ့်ရဲ့အားစိုက်ထုတ်မှုတွေပဲလိုတဲ့ကျန်းမာရေးနဲ့ပတ်သက်တဲ့ကိစ္စဆောင်ရွက်တဲ့အချိန်မှာဒီအားကစားဟာကျန်းမာရေးအတွက်ပြုလုပ်ဆောင်ရွက်တဲ့ကိစ္စတစ်ခုဖြစ်ပါတယ်။ဒါကြောင့်လည်းအများပြည်သူလိုက်ပြီးတော့ဆောင်ရွက်နိုင်အောင်အားကစားအတွက်အချိန်ကြီးပေးနိုင်အောင်ကျွန်တော်တို့ကအများပြည်သူတည်အောင်လို့ဖော်ပြပွဲလေးလုပ်ပေးအောင်